ပြောင်းပြန်ဖြစ်နေရဆိုတာသူမသိဘူးဥမာယောက်ျားတယောက်ကကြည်တယ်ဆိုရင်မိန်းမတယောက်စီတယ်ဆိုကြီးကပြောင်းတယ်ကိုထမင်းသာသူရဲ့ရဲ့ရှင်ကိုသိတဲ့စာမီးရှင်ဒီမူတီကိုဆက်တဲ့အတာရုံနဲ့ဆောင်ဖို့ပဲဒီကမညာကိုတို့ခေအတာလည်းသူရဲ့မညာနဲ့တော့သူအဲ့ဒီလိုင်းမဲ့သွားမှာ အဲ့ဒီကမှကျွန်တော်ကဒီမှာနေတဲ့အခါကျတော့အဲ့နှစ်သန်းဆိုရဲဆိုသူ့အတွက်မကက်ဘူး။အမလေးချင်းမှုပါ။ဒီကောပညာလို့ပြောလို့မရဘူး။လေးချင်မှု။ငယ်ရေကအညီမနေပဲနဲ့ချက်ပြီးတော့မင်းကလေးချင်းတယ်လို့ကိုနဲ့မဆိုင်ဘူးမနေဘူး။လေးချင်ပါလို့။
人不由忧，你也只不过想来那么那么的တိုင်းမင်းဒီဝန်တာတာကိုကျွန်တော်တိုင်းမင်းဒီဝန်တာပါတော့တဲ့ဒီကျွန်တော်တို့လေဆိုတာငင်းရဲတာဆရာရဲ့တချင်းနေနဲ့ဆရာရေးသားတဲ့တချင်းနေဆရာရဲ့ဆရာအပေါင်းဆိုထားတဲ့တချင်းနေပါဝင်ဆရာရဲ့တပီပေါင်းများတော်ရဲ့တချင်းနေနဲ့ပေါ့နော်ဆရာရေးသားတဲ့လက်ရည်နေကျွန်တော်ချင်းချင်းနဲ့ပါအဲ့တော့ကျွန်တော်တို့ကဒီအလိုမျိုးခုလိုမျိုးဆရာကိုကျွန်တော်ဦးဆရာတယောက်ကနေပြီးတော့ဒါချီချူးစကားပြောတယ်ဆိုတော့ကျွန်တော်ရင်ထဲမှာပေးလို့ဖြစ်ပါတယ်ခင်ဗျာအတိုင်းမင်းဒီဝန်တာပါဟုတ်ကဲ့ဒီကတော့ဆရာကြီးရောလို့ဒီကအတိုင်းဝန်လို့ရှိပါတယ်နာရောဆိုတော့မင်းအရကူနေရင်းနေပါပြီ။ဒီကလမ်းကြောင်းကိုရှောက်ဖို့ပဲရှိတော့။တက်ပြီးတော့ခဲခဲတော့မရှိဘူး။ဒီကျိုးလာရင်ကျိုးလာလို့ပြေးတယ်ကအားပေးပါ။နေရာလေးတစ်ခုလိုရအောင်။နေရာလေးအဲ့လိုမျိုးကြီး။သူ့ရဲ့အဓိကမညာကိုသူကပေးပြီ။အတားလည်းသူ့ရဲ့မညာနဲ့တော့တူတယ်။အဲ့ဒီလိုင်းပဲသွားမှာ။မညာနဲ့ဆုံးပြီပါ။မညာနဲ့မဆုံးသေးသေးပါဘူး။အဲဆရာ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 စိတ်ခွန်အားဖြစ်မဲ့တခြင်းမျိုးလေးတွေပေါ့လေအဲမျိုးလေးတွေကိုဆရာဆရာကိုဒါကျွန်တော်ဆုံးမတောင်းထားပါတယ်ခင်ဗျာကျွန်တော်ဆရာရဲ့ရေးသားတဲ့တခြင်းတွေမှာဘဝအတွင်းလူသားတစ်ယောက်ကိုလူသားတစ်ယောက်ရဲ့ဘဝကိုစိတ်ခွန်အားဖြစ်မဲ့တခြင်းတွေဆရာအများကြီးရေးခဲ့တဲ့တခြင်းတွေအများကြီးရှိတယ်ဒီအဲ့ဒီထဲမှာကျွန်တော်ဆုံးခြင်းတဲ့ဥစ္စာမျိုးလေးတွေကျွန်တော်အတန်းနဲ့ကျွန်တော်ဘုံခင်နဲ့လိုက်မဲ့ဥစ္စာမျိုးလေးတွေကိုဒါဆရာလည်းပဲကျွန်တော်ကိုဒါအချိန်ကြရင်ဆုံးဝင်ပြုမယ်လို့ဒီမှာလည်းကျွန်တော်လည်းပဲဆရာကိုဆုံးဝင်တောင်းဆိုတာပါအော်ဆရာဆရာအမှုပညာနဲ့ပတ်သက်ပြီးတော့အားပေးတဲ့ဇာတ်ရည်ကတော့ဒါဟိုကျိုးသားပေါ့နော်ဒါဆေးကျိုးကိုကျိုးသားမှဒါဒါဝါပြည့်မှာပေါ့နော်ဒီလိုက်အွန်လိုင်းပေါ်မှာဒါရတယ်ဆိုတာကနာမည်ပေါ့နော်ဒါပိဋ္တရဲ့ဒါပိဋ္တရဲ့နဲ့မှာရတော့ဒါနာမည်ဆိုတာဖြစ်နေတာပေါ့အားလည်းပြောကြအောင်ဆရာဆရာကျိုးသားပါလို့ပြောတယ်ပြောပါတယ်ဆရာဟုတ်ကဲ့ကျွန်တော်ဆက်လက်ပြီးတော့ကျိုးသားမှာပါဆရာဟုတ်ကဲ့ပါဆရာကြိုက်ကြပါတယ်ဆရာကျေးဇူးပါ